एवरी मी तै सालू मैं कैम चीज अरेगा इंजी रु सूप्या जाया बाहर एवरी टाइम हिन्दा म्यू नहीं रेमा इंजी घा जो हा फिलू या गु फे सूप्या भी मे सू या फो जी रुझीगा थोपन कूनी मू रु मैं उलू धीरा कैंड उगा प्यो बाहर တော့ကရောက်တာတော့ကရောက်တာမဟုတ်ဖောင်စိတ်ငပြောတော့တန်ကိုအကုန်တော့ကရောက်မယ်လူတွေပဲဟိုမှာတန်ကိုဆိုလဲအင်ဂျင်၃လုံးအခုဆိုရင်၅လုံးဖြတ်ပြီးသွားပြီငပြောတော့ဆိုလဲအခုလောလောဆယ်ဒီနေ့မနေ့ပဲဟိုမှာ၄လုံးဖြတ်ပြီးသွားပြီအဲတန်ကိုကလည်းဖောင်စိတ်ကလည်းဒီနေ့ဆိုရင်၃လုံးဖြတ်တယ်မြို့ကကျွန်တော်ထပ်ပိုင်းမှာရှိတယ်ဟင်တန်းနဲ့မူပင်ခံရွေမှာမြို့ရဲ့တိုက်စားပြီးတပ်ပ
ါတယ်ခင်ဗျာဒုနဲ့အတွင်းမှာပေါ့နော်အဲကျွန်တော်ချင်ကိုအုပ်စုနဲ့အိပ်ပြအုပ်စုပေါ့သူအုပ်စုနဲ့စုမှာစုဘုံကျွန်တော်တို့ဒီနေ့ရရှိတဲ့စင်ညာဆိုလို့ရှိရင်တော့50နဲ့တောင်းရှိပါတယ်အဲသူတို့ဒီစကိုင်းလေးရဆောက်ပြီးကမ်းကျူတဲ့အခါကျတော့အင်ဂျင်နီယာကျူကျူတို့ရွှေ့ထားတာပေါ့နော်ဆိုတော့ဒီအုပ်စုနဲ့စုအတွင်းမှာအင်ဂျင်မားခဲ့ကြောင်းကျွန်တော်တို့ဟိုစင်ညာထားပြီးတော့အဲ့ဒါတွေကိုကျွန်တော်တို့ခင်ဗျားခင်ဗျားရှိနေတယ်ကျွန်တော်တို့ဘေးရနေစင်ဆောင်းဦးစီးထားတာခင်ဗျာဒီမှာလည်းကျွန်တော်မှာမနက်ခံကြလို့ရှိနေတယ်တော်ပြီးတော့မှာထောက်ပြမှာဖြစ်ပါတယ်ခင်ဗျာ။အေယုဒန်းရင်အတွင်းမှာ2020ပထမ6လတာအတွင်းကပ်မြုပ်မှုစုစုပေါင်းအကြိမ်30ဖြစ်ပွားခဲ့ပြီးဟင်းတားနဲ့မူပင်ခရိုင်အတွင်းမှာ14ကြိမ်စီးနှင့်ပသိမ်းနှင့်လက်ပုဒ်တာခရိုင်တွေမှာ2ကြိမ်စီးဖြစ်ပွားခဲ့တယ်လို့စီးအများကဖော်ပြထားပါတယ်။